ကိုင်းလုံးမှာစကန်တာ PDF တရားတကယ်လို့မှာတကာကြီးတို့ကဒီနေ့မှာခင်ဗျားတို့သူတို့ပြောတဲ့တောင်းဆိုတဲ့ဟာကိုမကူညီနိုင်ဘူးအဲကူညီမှုမပေးဘူးဆိုလို့ရှိရင်ဒါကိုင်းလုံးမှာစကန်ကြမှာတော့ငါပုတ်ကတော့ပုတ်ကိုရောမှာပုတ်ကိုရောမှာကြောက်ပုတ်ကိုရောမှာအဲ့ဒီကိုင်းလုံးမှာကစကန်ကိုကြတော့မှာဘူးနဲ့မဘူးနဲ့เนาะကြတော့မှာနောက်တက်ကေဒီစကန်တိုက်ခံရတာမဟုတ်ဘူးအင်းကာလီစီနဲ့ဒီ PDF လောက်ကောင်ချုံတပေါက်တည်းကကာလီစီနဲ့လာတိုက်တော့တည်ချူရလို့စခန်းသေးလေးပေါ့တက်ကဲကျစခန်းခဏခွာထားတယ်အေးနော်ပြီးတာပြီးတာကြောက်နေလို့ပြီးတာရုပ်ဖုံးဟင်းရဲ့ကဲအားလုံးပဲမင်္ဂလာပါဒီနေ့နောက်ဆုံးရရှိတဲ့တရင်ထုကိုအရင်ဦးဆုံးတင်ဆက်ပေးမယ်ဆိုတော့ပထမဆုံးတင်ဆက်ပေးခြင်းတဲ့တရင်ကတော့ရခိုင်ပြည်ကွတ်မြော့အနင်းတွံအရခတ်တပ်တော်နဲ့အကြံဖက်စစ်ကောင်စီတပ်တော်တပ်ပွေးမြေဖြစ်ပေါ်နေခြင်းကြောင့်မြန်မာပထမဆုံးနဲ့အကြီးဆုံးဖြစ်သောမြေဧက330ကျော်ကျေဝန်းနဲ့ဆွေရတီကန်းချီအင်ယာစီမံကင်းတီတပန်းတဆရက်တန့်သွားကြောင်းဒေသအတွင်းတရင်ချင်းမြင့်ကရန်ကုန်ခေတ်တီတရင်ဌာနကိုပြောဆိုပါတဲ့ပြုံမြော့နေတွင်နရဲဆက်တက်ပွေဖြစ်ပွားပြီးစစ်ကောင်စီတပ်သား19ဦးသေဆုံးနေလို့သိရှိရပါတယ်။ကောင်းလိုက်တဲ့တရင်ဒီမှာနရဲဆက်တက်ပွေထဲမှာ19ဦးမသာပေါ်တော့လေဆိုတော့နေတာတော့မဟုတ်ဘူးเนาะ။နောက်တစ်ခုကတော့မလဲဆိုလို့ရှိရင်ဒီအကအတောင်ငူလေတက်စခန်းကိုတရက်ခွန်မမရှော့တိုက်တုံ9လုံးပြန်ပြစ်ခတ်တက်ခတ်မှုမှာ4လုံးထိမှန်ပုတ်ကွေးပြီးစစ်တပ်ဖက်မှာသေဆုံးထိခတ်မှုရှိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တရင်ဒီမှာတော့เนาะဆိုတော့ဒီနေ့ကလေကြောင်းရံကာကိုလေးရဲတခုတင်းပိုက်တယ်ပြီးရင်အခုလဲအာတောင်ငူလေတက်စခန်းကိုပြန်ပြီးတော့တက်ခတ်ပြီးမှထိမှန်ပြီးတော့သေဆုံးမှုရှိတယ်လို့ကြားသိရတယ်ဆိုတော့တတော်လေးကိုကောင်းပါတယ်ဆိုတော့ဒီအကတရင်ကောင်းဆိုလို့ဖြစ်ပါတယ်နောက်တစ်ခုကတော့ရန်ကုန်တန်းအတွင်း PDF မြတ်စိတ်ဝင်လာနံတပြန်မြို့နယ်ရက်ွက်ဟိုတယ်နဲ့တေးကိုခန်းအစုံမြတ်တွင်အစည်းအဝေးများပုံမတင်းကျပ်နေပြီးစပေးရှောင်ပြည်သူများရှိလျင်လေတရင်ပေးရန်နဲ့စစ်တပ်ကညိုကြထားလို့သိရှိရပါတတော်လေးကိုကြောက်ရွံ့နေပါလိကျွန်တော်တို့တော်လန်ရေးတက်ဖို့တွေအဲ့ဒီမှာသူတို့နားကိုကတ်လာမှာပါရန်ကိုကြောက်နေကြပါပြီဆိုတော့အဲ့ဒီဒိတ်မှာဘိုးမတို့ကြောမျောမင်းတို့ကြောဆိုးတို့အဲ့ဒီမှာတတော်လေးကိုပြောနေကြပါတယ်ဆိုတော့အဲ့ဒီဟာကဘလော့ထီကြောက်နေကြလဲဆိုတော့ကတော့ပိုလွန်နေပါပြီเนาะဘုံမာတွေကဖင်ကွန်ပြီးအိုနေကြပြီဆိုတော့နောက်တစ်ခုကတော့နိုင်ငံတကာကနေဦးတော်လန်ရဲ့အပေါ်စစ်ပူစူးရင်တလိုလိုပြန်တန်းပီထင်းချို့နံပါတ်မလာဟုဇောင်းကြီးမှုအနှဲနေမှုများကို UNG ဝန်ကြီးချုပ်ကပေးချတယ်လို့သိရှိရပါတယ်ဆိုတော့ဒီဟာကဟုတ်လေဟုတ်တာပဲเนาะနိုင်ငံတကာကစူးရင်နေပါတယ်မြန်မာနိုင်ငံကတတော်လေးကိုစူးရင်ရတဲ့အချိန်မျိုးဖြစ်နေပါပြီဆိုပြီးအမျိုးမျိုးပြောနေကြပါတယ်เนาะဆိုတော့လေလန်းကနေဆိုတော့တကယ်လက်တွေ့လေကိုညင်တာလည်းမရှိဘူးเนาะဆိုတော့ဒီဟာကအာကျွန်တော်တို့လေးပေချသိမ့်ပါလေဒါမျိုးကတော့เนาะဆိုတော့ဒီဟာကဒီနေ့နောက်ဆုံးရရှိတဲ့တရင်ထုကိုကျွန်တော်အချင်းချုပ်ပြီးတော့ပြန်ပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်ဆိုတော့မပြည့်စုံတဲ့ဟာရှိလို့ရှိရင်လည်း no မနေ့ပြန်ဆိုလို့ရှိရင်ပြန်ပြီးတော့တင်ဆက်ပေးမယ်ပြည့်စုံအောင်ပြန်ပြီးတော့ပြောပြပေးပြီပေါ့ဆိုတော့ဒီဟာကအချင်းချုပ်ပြီးတော့တရင်ထုတွေကိုတင်ဆက်ပေးတာဖြစ်ပါတယ်ဆိုတော့အဲ့ဒီနောက်မှာဒီနေ့ကျွန်တော်တို့အရင်အဆုံးကြည့်ရမယ့်ဗီဒီယိုကတော့မြန်မြော့နေကကန်တိုမစကန်ကိုစစ်ကူမြမြမြပေးပါစစ်ကူပြစ်ကူမြမြပေးပါဆိုပြီးမှပင်ကောင်းပြီးအိုနေတဲ့ပေါကရောင်းရဲ့ဗီဒီယိုဖန်ကိုကျွန်တော်နဲ့တူပြင်ပြီးတော့နားထောင်ကြည့်အောင်နော်ဘလူတွေအိုလဲအားလုံးမြန်မြအားလုံးဒါအရေးကြီးတဲ့တဲ့လေးပါနော်မြန်မြတဲ့နားသက်ကလူချင်းမြန်မြနဲ့မကွေးတိုင်းစတိုင်းမှုကြောပေါ့နော်မကွေးတိုင်းဆိုတော့မန္တလေးတိုင်းတိုင်းမှုကြောအစ်စ်ပဲပြောရမှာပေါ့နော်နော်ဒီကောင်ကမအားဘူးနော်အဲ့မှာခရီးသွားရင်းနဲ့သူကသူတပည့်တွေဒေခာနေနေလို့ဖင်ကောင်းပြီးအော်နေတာเนาะလမ်းပေါ်ကားပေါ်နေခုတ်ခုခေိုင်မင်းတို့နဲ့ကိုင်းတော့မှဆိုတာကရစကန်မှာပဲเนาะအဲ့ခုမနေ့ကလေးကတခါကြီးတို့နေပြည်တော်ကိုလည်းအဲ့ဒီကဗတ္တဇာတွေအဲ့ဒီကရဲတွေအဲ့ဒီကစစ်သားတွေကတခါကြီးတို့ကိုတောင်းဆိုတယ်တဲ့เนาะကိုင်းတော့မှစခန်းမှာဆိုရင်ဒါမနေ့ကလေးကဖြစ်နေတာမနေ့ကလေးကဖြစ်နေရလို့ပြောလို့ရတယ်ကြာเนาะဒဏ်ရာရတဲ့သူလည်းဒါနှစ်ယောက်ကတော့ကြာရှုံးတယ်ဒဏ်ရာရတဲ့သူကရှစ်ဦးလောက်ရှိတယ်ဆိုတော့ခိုင်းလုံးတဲ့တဲ့ကိုအဲ့ကောင်လည်းတေးမှာမကြဘူးမြေကန်စီကနေဦးစင်တိကျတော့ရထားရတယ်နော်ဟုတ်လားအဲ့ဒီတော့တခါကြီးဒီ PDF အင်အားတစ်ထောင်ကျော်လောက်ခိုင်းလုံးမှာတီးကံဖုန်ကြီးတောင်းထဲမှာတဲ့ PDF တစ်ထောင်ကျော်ရှိတယ်တဲ့မနေ့ခဏနာရီကလေးရပါဗျာတဲ့ယခုအချိန်အထိအပေါ်ကိုကူညီတောင်းတာမရောက်သေးပါဘူးတဲ့ညံ့ညွန့်နေရပါတဲ့နော်ဒါဦးစင်းပြောတဲ့စကားကိုတခါကြီးတို့ကလက်မခံနိုင်ဘူးဆိုလို့ပြည်သူ့ဆက်ခေါင်းဆောင်တွေစီရဲ့တောင်းဆက်လို့ရပါတယ်နော်ဒီကတခါကြီးတို့ရဲ့ခိုင်းလုံးမှာစကားနေအကုန်လုံးနေအတိအကျတော့အကုန်လုံးဆက်တွေ့လို့ဒါရပါတယ်နော်ခိုင်းလုံးမှာစကားဒါ PDF တရားတကယ်လို့မှာတခါကြီးတို့ကဒီနေ့မှာခင်ဗျားတို့သူတို့ပြောတဲ့တောင်းဆိုတဲ့ဟာကိုမကူညီနိုင်ဘူးကူညီမှုမပေးဘူးဆိုလို့ရှိရင်ဒါခိုင်းလုံးမှာစကားကြမှာ
နော်ငပုတ်ကတော့ပုတ်ကိုရောမှာပုတ်ကိုရောမှာမကြောက်ပုတ်ကိုရောမှာအဲ့ဒီကန်းတော့မှာကစကန်းကိုကြတော့မှာအဘူးအဘူးနဲ့မဘူးနဲ့နော်ကြတော့မှာဒီကဘိုးမရရဲ့အချင်းနဲ့နော်ဟိုတနေ့ကလေချောင်းကြီးရေစကန်းမှုကိုနော်အလက်နဲ့ချက်ပါမင်းတို့လေရေစီကမရှိတော့ဘူးဆိုပဲပြောနေပဲပဲလေလက်နဲ့ပဲချက်ကြည့်တော့အရင်ဦးဆုံးပြီးရတယ်တဲ့နော်ကန်းတော့မှာစကန်းကစကန်းကြတာတဲ့တိုးတိုးရဲ့တိုင်းပြည်ရဲ့တကယ်ခံပြီးမှခြားနေတယ်လူတို့ဆွာရှိဒီမှာခြားပြီးနေတဲ့ရဲ့ဒီပတ္တဆာတွေတက်မလို့ရွာတွေကတိုက်ပေးဆက်ရမှာအဲ့တော့အကျန်းစတိရဲ့လက်ထက်မှာလည်းပေးဆက်ရမှာဆက်ရတာကျုပ်ကတော့မတန်ဘူးလို့ပဲထင်ပါတယ်ဗျာနော်သူလုံးနိုင်တဲ့ဆွာရှိတွေမှာတော့လူတွေခံတတ်နေတယ်ခံလို့နေတယ်ခံပြီးမှခြားနေတယ်လူတို့မှာရှိတဲ့ဆွာတွေတော့နော်အင်အားကဟိုဘက်ကအများကြီးများနေတယ်နော်အဲ့တော့ gain တော့မှာတိတိကံဖုံးကြီးကြောင်းထဲမှာတဲ့ PDF တွေကထောင်ကျော်လောက်ရှိတယ်တဲ့အင်အားတွေကနော်ပုဂ္ဂရိယတွေဘယ်ရမလာတွေပြောနေတာယူပေါ်အဲ့ဒီနော်အမျိုးယုတ်ငါပေါ့ကအဲ့ဒီနေရာကိုသူကကိုတန်ကသူကနေတယ်လို့လို့နော်အဲ့ဒီနေရာကိုသူကသူကနေတယ်လို့လို့ဘာလို့လို့နဲ့ပြောနေတာဟေးပြောရလို့ရှိတထောင်ကျော်ဆိုတာကဥစဉ်တို့ဒီတနေရာကိုတိုက်မယ်ဆိုလို့ရှိရင်ဟိုကပေါ့နေတဲ့ဟာတွေရောချင်းရဟာတွေရောကြောက်ထူမင်းတကဟာတွေရောအကုန်လုံးဒီအများကြီးအများကြီးအကုန်လုံးသူကတနေရာထဲမှာလူစုပြီးအဲ့တော့ဒီလောက်အင်အားများနေတဲ့နေရာကိုခင်ဗျားတို့ကဘာဖြစ်လို့ခိုင်လုံသိကြတဲ့အရာဘာဖြစ်လို့အပေါ်ကခုပြကူကူကြီးတွေမပေးနိုင်ရတာလေလို့ပေါ့ကူတော့အမေကွန်းထုတ်ချင်ပါတယ်ဗျာနော်အဲ့တော့ပေါ့ကူတော့ခုပြောနေတဲ့အတိုင်းကြားတဲ့ကြားချင်းဒကာကြီးတို့အဲ့ဒီကိုင်းတော့မှရစကန်ပအဝင်းကျင်နေမြေတွေကိုသူတို့ဒါအများဆုံးရှင်းလင်းပြပါလို့ပေါ့ကူတော့ကနေမှဒီပတ္တစာတွေဒီကိုင်းတော့မှရစကန်ကရဲတွေရဲ့ကိုစားရော့တမလို့ရာတွေရဲ့ကိုစားရော့ပတ္တစာတွေရဲ့ကိုစားရော့ပေါ့ကူတော့ကနေမှတာဝန်ရှိပုဂ္ဂိုလ်များတိုင်းပြည်ကိုအမှန်တကယ်ချစ်မြတ်လို့တဲ့သူများငိမ့်ချိုင်းကိုအမှန်တကယ်လိုလားတဲ့သူများကိုလုံးပိုင်ခွင့်ရှိတဲ့အာဏာရှိတဲ့ပုဂ္ဂိုလ်များအားလုံးကိုပေါ့ကိုတော်ကနေမှတောင်းဆိုပါတယ်ဗျာအားလုံးဒါပါပဲဗျာကဲဆိုတော့ဒီဟာကဘိုးမရိန်ဘဝကတော်တော်လေးကိုစိုးနေရပြီဒီကောင်ကဘီသူစခေါင်းဆောင်နော်ဘီသူစခေါင်းဆောင်ဆိုတော့အဲ့မှာသူ့ရဲ့ဘီသူစစ်ကတော်တော်လေးကိုထိနာနေပါပြီတေးတဲ့လူကတေးနေပါပြီဒံရရတဲ့လူကဒံရရနေပါပြီဆိုတော့အဲ့မှာဖင်ကောင်းပြီးကိုငီတောင်းတာပေါ့နော်အကိုငီလေးရနိုင်မောတော်ဘူးအခုဆိုရင်ကြက်လောက်ပါပြီနော်အဲ့ဒီမြန်မြွတ်နေကကန်တော်မတ်လားကန်တော်မတ်စကားနော်ဒီကသူ့ရဲ့ဘီသူစစ်ကတော်တော်လေးကိုခံနေတော့နော်အဲ့မှာဖင်ကောင်းပြီးအော်နေတာနောက်မှာအဲ့ဒီလေချောင်းရတတားဦးလားအဲ့ဒီလေချောင်းရကကိုရေးကိုလုံးဝသိမ့်ပါတာမဟုတ်ခဏဆုပ်ပေးတာဆိုပြီးမှဖင်ကွန်ပြီးအော်နေတဲ့ရုပ်ဖုံးရဲ့ဗီဒီယိုခံကိုလည်းကျွန်တော်နဲ့တူပြင်ပြီးတော့ကြည့်ကြည့်ရအောင်เนาะဒီနေ့နေ့လေးပတ်မှာကျွန်တော်တင်ဆက်ပေးတဲ့အပေါ့เนาะအဲ့ဒီတရင်ကဗီဒီယိုဖိုင်နဲ့တကွာကျွန်တော်တင်ဆက်ပေးတာကျွန်တော်တို့တော်လိုင်းရေးတပ်ဖွဲ့တွေကအလိုင်းအလိုင်းလက်တူလိုက်ပါတယ်ဆိုတော့ဒီဟာကတနက်တစ်ချက်မှမဖိုးပေးနဲ့ကျွန်တော်တော်လိုင်းရေးပေါ်တွေကလာတယ်ဆိုရင်တရင်ကိုကြက်ပြီးမှစစ်တပ်တွေကအကောင်လုံးပြေးနေကြတယ်တဲ့ဆိုတော့ဒီဟာကိုအရင်ဆုံးနားထောင်ကြည့်အောင်လူတန်းဘောကိစ္စလေးတွေရှိနေလို့ပေါ့เนาะတရင်ကမတင်နိုင်တာဒါပေမဲ့လူတွေကတရားဦးကိစ္စကိုမင်းနေလို့ပေါ့เนาะတရားဦးကတရားဦးမဟုတ်ပါဘူးလေချောင်းရံတန်းမဟုတ်ပါဘူးပေါ့เนาะတက်ကြီးစကန်ဖင်ပင်းကြီးနာเนาะဖင်ပင်းကြီးနာမှာเนาะတက်ကြီးစကန်တိုက်ခံရတာမဟုတ်ဘူးကားလေးစီးနဲ့ဒီ PDF လောက်ကောင်ချွန်တပေါက်တည်းကားလေးစီးနဲ့လာတိုက်တော့တရင်ချိုရလို့စကံဒေးလေးပေါ့တက်ကဲကျေစကံခဏခွာထားတယ်အေးနော်ပြီးတာပြီးတာကြောက်နေလို့ပြီးတာရိုဖုံးဟင်းရဲ့မင်းစကားကအေးနော်ပြီးတယ်ရိုကြဆိုတော့ပြီးတယ်ကြောက်ရင်ကြောက်တယ်လို့ပြောလိုက်ပါနော်လူလက်နဲ့ထိခိုက်မှုမရှိဘူးစကံဝင်ပြီးတော့မှဒီကောင်ကဓာတ်ပုံရိုက်တယ်မင်းရှုပြီးတော့ပြန်သွားတယ်အခုတော့နောက်ကလိုက်ရှင်းနေတယ်နော်အဲ့နော်နောက်ကရှင်းနေဆိုတော့ကအစကျော့ပြောနေတာနော်အဲ့ဒီလာတယ်ဆိုတော့ကိုကြားပြီးမှထွက်ပြီးနေတဲ့ကောင်တွေကနောက်ကနေပြန်ပြီးလိုက်ရှင်းမှာဟုတ်လားအဲယုံရောင်းမလားစစ်တပ်တို့ရဲ့အချင်းနေနော်စစ်တပ်နဲ့အာမေရဲ့အချင်းတွေကဘယ်လောက်ထိစိုးဝါနေပြီလဲဆိုတော့ကြီးလိုက်နော်တုံးနေသားလေးတွေကသူတို့အနာကိုခဏလောက်လာလေတာကိုအရင်ဦးဆုံးထွက်ပြေးနေရတယ်ဆိုတော့ဘိုးမတွေပြောရင်ပြောရင်ပြောလေးပြောရည်တယ်နော်အဲဒီကောင်တွေကအမကတိန်ဒီကန်တိန်ဒီကန်ရေဒါစခန်းရုံးရှိတယ်အဲ့ရတော့တိန်ဒီကန်ရေဒါစခန်းရုံးတော့ရှိတယ်အဲ့ဒါတော့တတိထားရမယ်ပေါ့နော်အဲအဲ့တဒါဦးတိုင်ရင်ဘူးကတဒါဦးကတိုင်ရင်ဘူးကရင်ဘူးကဒီ SC ပတ်စဉ်39ကချက်ပတ်လေးနေပြီနော်ဒီကောင်ကျိုးရင်မပြောနိုင်တော့ဘူးအမှန်တရားကျော်သူရတော့ခေါ်တယ်နော်လက္ခဏာ329လီတက်တဒါဦးတက်ကပေါ့နော်အဲ့တော့ဟိုတဒါဦးလေးကြောင့်အရန်ဟိုပေါ့တော့တိုက်ခံဘာလဲဆိုတော့လူတွေကဟိုပြည်သူလူထုတွေကလည်းဟိုပွင့်လင်းပြောပြီးတော့တည်တဲ့အတိုင်းပေါ့ဗျာသူတို့စိတ်ထဲမှာသူတို့ဟိုလူမျိုးဖြစ်တာပေါ့အဲတကယ်လားဟုတ်လားကောလာဟာလာအကုန်လုံးကဟိုအဲ့လိုမျိုးပြောနေကြတာเนาะเนาะเนาะဒီကောင်ကတော့ဘေတော့ခါမှရောင်ရမဟုတ်ဘူးမင်းတို့ပြည်သူတွေရောင်ရင်တော့အဲ့မှာဘိုးမတတိုက်ကိုပဲရောင်မှာเนาะ
အောင်တော့မရှိတဲ့လူတွေပဲရအောင်ဘာလို့လဲဆိုတော့အဲ့ဒီဂျမခဂျဲတော့ကလည်းမကြသေးဘူးကျွန်တော်နဲ့အခုမှစကမ်းမိုးနဲ့ဖောင်းပြောနေတော့နော်အခုမှဖောင်းပြောတာကြမ်းမခလုံးဝမကြောက်ဘူးဆိုပြီးတော့ဖင်ပင်းကြီးနေတဲ့ကြောင့်ဖောင်းကြီးကနော်အဲ့မှာကြဲရကြဲရပြီးရင်ငါကိုငါ့ကိုငါတိမ်မေဆိုလို့လို့ဟောတေလေးမတေဘူးနော်အဲ့မှာဖင်ကချက်လက်ပိုက်လေးပြီးမှပြင်ပြီးပြောနေတာဆိုတော့ကိုလေအဲ့မှာပြီးသူတို့လိန်ပြန်ပြီအဲ့တော့တရာဝလိန်ခွင်းနေဘာရင်းနဲ့အဲ့မှာ live မှာဆိုးရင်စိမ့်နဲ့လာမေးနေတဲ့လူတွေလည်းရှိတယ်အဲ့အဲ့တော့ကျွန်တော်လာပြောပြောပြပြီးတာဖြစ်တယ်ပေါ့နော်အခုနောက်တစ်ခုကတော့နိုင်ငံဝန်ထမ်းတချို့ကပေါ့နော်အချောင်းလေးအချောင်းလုတ်လစ်တလို့အချောင်းစားပြီးကိုကျိုးစည်းဝါအတွက်နိုင်ငံနဲ့ပြည်သူအပေါ်မှာသစ္စာဖောက်လာတာလောက်ကောင်လေးပဲနော်ဟိုဒါပုံမှန်လေးလေးပြောပြတာဒီအဲ့လိုမျိုးကိုကျိုးစည်းဝါကြတဲ့လောက်ကောင်လေးကိုရှင်းလင်းရမှာနော်အဲ့ဒီလောက်ကောင်လေးကနေတရင်အချက်အလက်တွေအမှဟိုတောင်းကျမ်းသူထိုင်အောင်နော်အမှရောက်သွားတာရှိတယ်နော်အဲ့ဒါဘာငွေတမျက်နှာအနေနဲ့ပေါ့နော်အဲအဲ့တော့ငွေဒုကိစ္စတွေအခုကျွန်တော်တို့ပြောရမှာတော့အများကြီးပေါ့ဗျာเนาะကျွန်တော်လည်းအဲပြီးမှဟိုဟိုတင်းတင်းကြပ်ကြပ်သတင်းတွေစီးစစ်ပြီးပြောပြမယ်เนาะအဲ့ဒါပြီးပါချေဆိုင်မီဒီယာတွေလိန်ညာပြီးတော့မှဝါရဖြန့်မမှန်သတင်းတွေကိုပြည်သူများနားရောင်အဲ့တော့ကစင်ကလေးအဖြစ်เนาะအဲ့ဒါကြောင့်မလို့ဟိုယုံနာနဲ့တည်ကြပ်ပြီးတော့ယုံကြပေါ့ဗျာเนาะအဲ့တည်ကြပ်ပြီးတော့ယုံစည်ခြင်းနဲ့ဟိုအားလုံးကဒီချိန်မှာဟိုပြောနေတဲ့အချိန်မဟုတ်ဘူးဗျာအားလုံးကအခက်ခဲတွေနဲ့ကြီးပဲရင်ဆိုင်ဖြတ်တန်းနေရတဲ့အချိန်ဟုတ်လားဒါပေါ့ဒါပေါ့ဆန်ဆူလဲဆန်စီဆူလဲစီအခုဒီနေ့ပြင်ဦးလဲမှာဆိုလို့ရှိရင်ဟိုမှာအခုချိန်ကြီးရှိဦးမယ်ထင်တယ်ဟိုမှာတွားကြည့်ကြည့်လိုက်နော်အမဟိုပါလေကျွန်တော်တို့ဥက္ခဏီဖရားနာလေးမှာဥက္ခဏီဖရားနာလေးမှာစီရင်အဆန်နေလားစီရမ်းမျိုးတန်းနေတာဗျာဖရားပိုးတော်ကြီးလာကြနေရတယ်နော်အဲ့လိုမြင်ကွင်းတွေမြင်ပါကောင်းမှုကြောင့်အဲ့လိုဖြစ်နေတာနော်မြင်ပါမြင်အောင်လဲကောင်းမှုကြောင့်နော်အရင်တော့အဘကဘေးချစ်တာနော်အဘကဘေးအလေးပြုတာအာဘာညာပြောနေတဲ့လူကနော်ဒီနေ့နေ့လေးပတ်မှာကျွန်တော်ဒီကွန်ရစ်ဗီဒီယိုဗာရရှင်လုပ်ပေးထားပါတယ်သူ့အပါကဘယ်လိုလဲခက်တိတ်လိုက်လဲဆိုတော့အားလုံးမြင်နေကြအောင်နော်ကြည့်တဲ့လူတွေကဆိုတော့မြင်ရပြီဆိုကျွန်တော်စိတ်မကောင်းနော်အဲတော့မလို့ပါတိုင်းပြည်မြန်တော့အေးချမ်းပါစေဟုတ်ပြောပြောပြီနော်ဆိုတော့ဒီကရိုးဖောင်းဟင်းတို့ကတော့ဘယ်လိုပဲပြောပြောဘယ်လိုပဲလိမ့်လိမ့်နော်မရတော့ဘူးနော်အဲ့သူတို့တွေကပြည်သူတွေကိုလိန်နေတန်းနော်အမေးတန်းလိန်နေတာဆိုတော့အာဟိုတနေ့ကရမခကြရုံကလောင်းဝမကြောက်ဘဲခုမှစကားမှုတဲ့စကားပြောတာဆိုရင်ဘီကောင်းပြီးအော်နေတာနော်အခုလေလေချောင်းရကကွေတက်ကိုမသိမ့်ပတ်ပါဘူးဆိုမျိုးဖြစ်ပြီးတော့အော်နေပြန်ပြီနော်အခုကမင်းဘလို့ပဲလိန်လိန်နော်မင်းပြောတဲ့စကားကအကောင်လုံးကိုပို့နေပါပြီဘာလို့လဲဆိုတော့တော်လန်ရေးတက်ဖို့တောင်းနေသားလေးတွေကမင်းတို့နားကိုလာတယ်လာပြီးမှအရင်ဦးဆုံးထွက်ပြီးရတယ်ဆိုတဲ့စကားကနော်မင်းစကားကပြီးသူတွေကြောင်းချင်းစရာကြီးနော်ဆိုတော့ဆက်ပြီးတော့နောက်တောင်ကြည့်ရတဲ့ကြားပါနော်သူလွမြောက်စေခြင်းတဲ့တိုင်းပြည်ကောင်းမှုအတွက်နော်ခင်ဗျားတို့ကသူတို့ထောက်ခံတာဘို့ဗျတို့ထောက်ခံတာဘို့လူအများစုကနော်လူအများစုကထောက်ခံနေတယ်ဒီနေ့ဒေါ်အောင်စုကြည်လွတ်ပေးပြီးမဲဘုံထောက်ခံကြည့်တမတော်လေးဘုံတဘုံမပါနဲ့အဲဒေါ်အောင်စုကြည်ပဲနိုင်အောင်ပါနော်ဘိုးမတယောက်သူကူတန်တိနေတယ်တိနေတယ်နော်သူ့အပတွေကိုအာလုံးဝမယောင်ကြည့်ဘူးနော်ဒီကောင်ကတိတယ်ဘာတွေပါခင်ဗျားတို့ပြောတော့ပါလဲ PR စနစ်တွေပါမလုံးနဲ့နော် PR တွေပါမလုံးနဲ့ဒေါ်သန်းသူကြီးပဲနိုင်အောင်ပါခင်ဗျားဘယ်သူထွက်လာထွက်လာနောက်ဆုံးအမေရိကန်သမ္မတရွေးသလိုနှစ်ယောက်ပြိုင်ပြီးသုံးယောက်ပြိုင်ပြီးရွေးအောင်မလားဒေါ်သန်းသူကြီးပဲနိုင်မှာအေးနော်အဲ့ဒါကမန္တရားအဲ့ဒါအရှိတရားလက်ရှိဖြစ်နေတဲ့ဟာနော်အမှန်တရားလို့ကျွန်တော်မပြောဘူးလောကမှာအမှန်တရားဆိုတာအနိစ္စဒုက္ခအနတ္တဒီတရားကြီးတွေကအမှန်တရားတွေအဲ့ဒါအရှိတရားဒေါ်သန်းသူကြီးဟာလာကိုလူကြိုက်များနေဆိုတာအရှိတရားဒေါ်သန်းသူကြီးနိုင်မယ်ဆိုတာအရှိတရားနော်မင်းတို့ဖင်ရလို့မရဘူးနော်အဲ့မှာစစ်တပ်တွေမင်းတို့ပုံမှန်တယ်ငါမင်းစီတော်မှာအရှိတရားကိုပြောနေပြီအမှန်တရားကိုပြောနေပါပြီနော်ဆိုတော့ဒီဟာကကျွန်တော်တို့အမေတိုင်းကြီးလေဘိုးမတွေကဖိပိတ်ကြီးအောင်ပါနော်အခုတလောကနိုင်ငံရေးပေးပါလဲပါတီဆွေးကိစ္စနဲ့တတိုလေးကိုပြောနေကြပါပြီဘိုးမတွေဖက်ကတတိုလေးကိုလောင်းနေကြမပွတ်တူလေးလောင်းနေပါတယ်အခုတလောနော်ပါတီဆွေးကိစ္စနဲ့ဆိုတော့အဲ့ဒီဂျုံမျိုးမင်းကလာရှုမျိုးကပါတော့ပေးမှလာမပေးဘူးလားဆိုပြီးမှအော်နေတဲ့ဗီဒီယိုကဆက်ပြီးတော့နားထောင်ကြည့်အောင်လာရှုမှာအခု MNDA တွေကစီယုံနေပြီစီယုံနေတာအဆင်းနေတာအဆင်းလားအဲ့တော့လာရှုစီယုံဘယ်လောက်ဆင်းနေမင်းလာရှုတို့ရဲ့ကိုကန့်ထုတ်ဒေတာတက်တယ်ကောက်ထည့်ပြလိုက်တယ်နော်ပြီးလို့ရှိရင်ဟိုစီယုံမှုအကြည့်ကျန်လို့ဟာအကြည့်ကျန်လို့
အာဘာကျွန်တော်တို့စသားမစူးဆောင်ပါဘူးအာမြို့မှာအင်တာနက်တွေကောင်းအောင်ပြန်လုပ်ပေးမယ်မီးတွေကောင်းအောင်လုပ်မယ်ရေတွေကောင်းအောင်လုပ်မယ်လက်တွေကောင်းအောင်လုပ်မယ်စသဖြင့်အဲ့လိုနဲ့စီအောင်စီအောင်စီအောင်ပြီးတော့ရှင်းပြတော့ဗျာစစ်တပ်ကလာပြီးထိုးစစ်ဆင်မအောင်ကြောက်လို့စီအောင်နေတာပြည်သူလူလူမြို့ကနေပါအာမြို့တွေပါလမ်းတွေကောင်းအောင်လုပ်မယ်ရေတွေကောင်းအောင်ပါစသဖြင့်ပေါ့ဗျာလိုက်စီအောင်လားစသားမစူးဆောင်ပါဘူးတွေပါအစားအကြီးကအဓိကစသားကိုအာစီအောင်မစေးကူပေးနေပါပြီစသဖြင့်ပေါ့ဗျာလုပ်တယ်ဆိုတော့ကျွန်တော်ကဒီနေရာမှာကျွန်တော်ကပြည်သူလူလူကကျွန်တော်မေးတဲ့မေးခွန်းကိုကျွန်တော်ကအစိုးရကိုပြန်မေးတာကိုးစားမေးတယ်哦ပြည်သူလူလာမေးရမေးဝင်ရှင်ခဲ့ဘုံမှုရှိတယ်မေးပါအောင်ညာတဲ့ဒီလားရှို့ပါလေတဲ့ကိုကက်လက်ထဲမှာထားလိုက်ပြီလားတိလိုက်ပြီလားတဲ့ကိုကက်လက်ထဲထားလိုက်တာလားတဲ့ပြန်မယူတော့ဘုံမလေးနော်မပြေနံတော့ဒီထဲမှာတိုင်လုံးတက်တော့ဘူးလားအဲဝိုင်းကြီးလာပြီးတယ်ခါအတန်တိတ်သွားတာငင်ကြသွားတာပဲဘာမှမလုပ်တော့ဘူးလားအဲလုံးဝကိုကန့်ကိုလားရှို့လက်ထဲကိုထဲ sorry လားရှို့ကိုကက်လက်ထဲထည့်ပေးလိုက်ပြီလို့ခင်ဗျားတို့ကျွန်တော်ပြောတတ်မှတ်ရတော့မှာလားတဲ့အဲ့ဆိုလေပြန်မတိုက်တော့ဘူးဆိုတော့တရားဘူးဆိုရင်ပြောင်းနေကြတော့မယ်အဲမတိုက်တော့ဆိုရင်တက်တိုက်မယ်ဆိုရင်တိုက်အိမ်နေရှိရှိမရှိရှိစိတ်ဝင်စားအောင်ချာကျွန်တော်အိမ်ကောင်လည်းကုန်မသေးဘူးအဲဒါပေမဲ့ပြန်မတိုက်တော့ဆိုတော့တရားပြီဆိုရင်ပြန်နေတော့မယ်ခင်ဗျားတို့မေးလိုက်ပါအောင်များဆိုအဲ့တော့သူတို့မေးတယ်မေးခွန်းလို့ဘုံကြောင့်မကြီးတို့ကဒီဘာကိုကန့်ကိုလာရှို့ဟိုလာရှို့ပေးလိုက်ပြီလားနော်လာရှို့ပေးလိုက်ပြီလားလို့မေးရတော့တယ်အဲ့တော့ဘာမှလည်းမလုပ်အေးစစ်စစ်ဆိုတော့ကောင်းပါလေကျွန်တော်ကလည်းစစ်ပွဲအတန်မကြရတာကောင်းတယ်ဒါပေမဲ့အဲ့လိုပေးလို့ရတယ်ဆိုရင်လည်းကျွန်တော်လည်းတပုံထပြီးတော့နော်ဟိုစစ်တပ်တက်ထောင်ပြီးတော့တပုံထပြီးတော့နေမြေတခုအပိုင်တောင်းမှထင်တယ်နော်အဲ့လိုဆိုရင်တော့ရမလားမသိဘူးကိုကြမှာအတိအပိကိုနေနေမလားမသိဘူးကိုလူတွေကြတော့ကိုလူကြတော့ဘာပြောကိုကြမှာရရှိမှရှိတာစင်မြေစင်မှာဆွေစင်မြေစင်မှာချီးမုန်းပြမလားမသိကိုကြရင်ဒီကောင်ကထောင်မှာမကြောက်ဘူးနော်ဒီကောင်ကတော့ဘိုးမလည်းမင်းတော့ကိုကြီးတော်မင်းမင်းကိုထင်းအောင်နော်ဒီကောင်ကထောင်ရင်ထောင်လောက်တယ်မကြောက်ဘူးဘီသူစစ်ဆိုပြီးမှမင်းတို့ကပြင်ပြီးတော့ဒေါ်လန်နေအောင်မှာအခုတော်တော်သူအပါကိုမင်းအောင်လိုင်ကိုပြောနေတာတော်တော်လေးကိုမြားနေပါပြီเนาะသတိထားကြဘုံမတွေเนาะခါကြရင်လဲမောရဲရပြောရအဲ့တော့ဘုံကြီးတို့ဘတော့ပြန်ထုတ်စစ်စင်မလဲဘတော့ပြန်ချပါလဲမတိုက်တော့ဘူးလားဆိုတော့မေခွန်ကတော့အမေခံနေရဆုံးမေခွန်ဖြစ်နေတယ်အဲ့တော့ကျွန်တော်မဖြစ်တတ်ဘူးအဲ့တော့ဘုံကြီးတို့ပဲဒါလေးနားထောင်ပြီးရင်တော့ကိုယ့်အကူသာဖြည့်ခြင်းလဲဖြည့်မဖြည့်ခြင်းလဲမဖြည့်သေးဘူးဗျာအဲ့လောက်ပါပဲเนาะဘုံမကချင်ပြည်နယ်ဒုတိယမြို့တော်ဗမောင်မြို့မိကဘိုးမောင်မြို့မှာရှိတဲ့စစ်ကောင်စီရဲ့နောက်ဆုံးချက်နဲ့ခမရ43ခုတပ်စခန်းကို KIA နဲ့ပူးပေါင်းဖွဲ့ကဒီနေ့ကပဲအပြစ်တက်သိမ်းပိုက်လိုက်ပြီးဖြစ်ပါတယ်။ဘိုးမောင်မြို့ကိုအပြစ်တက်သိမ်းပိုက်နိုင်ဖို့အတွက်တော်လိုင်းအင်အားစုတွေဘက်ကလည်းအတော်လေးအထင်မှားခဲ့ကြပြီးတော့ဒီစစ်စင်ရဲ့အကြောင်းကို KIA ကသတင်းနဲ့ပြန်ကြားရေးတာဝန်ခံဘုံကြီးနော်ကအခုလိုပြောပါတယ်။ဟုတ်ကဲ့ဘိုးမောင်စစ်စင်ရဲ့ကတော့哦ဒီနေ့ညစာမဲတုံးကလေးလာဒရေကနဲ့ဆိုင်တာတော့ဖြစ်ပါတယ်ဘာမဲတစ်ချက်နားဒီမှာကိုဒီရာရောဒလလာပေါ့နော်နစံနေရဲ့ကနဲ့တကြောပြတိုင်းတာဖြစ်ပါတယ်ဆိုတော့မနေ့ကတော့ဒေတုံးကိုခံလို့တော့ပတိသိပ်တို့ရပါပြီဆိုတော့ကိုနစံနေရဲ့ကနဲ့စားတဲ့တကြောပြတိုင်းတဲ့သူကြီးရတော့ဒါပါမှာအဲ့ဒီ scanning တိုက်ပွဲတွင်ကချင်ပြည်နယ်နဲ့မြန်မာပြည်အနှံ့မှာဖြန့်ကျက်နေထိုင်ကြတဲ့ Gorkha လူမျိုး KIA တပ်ဖွဲ့ဝင်တွေပါဝင်တိုက်ခိုက်ခဲ့ကြတယ်လို့စစ်ရေးသတင်းမြစ်တွေစီကသိရပါတယ်။ဒါပြင် Arkha တပ်တော် AA ပါဝင် PDF တပ်ရင်းတွေနဲ့တခြားသောတိုင်းဒေသလက်နက်ကိုင်ဖွဲ့စည်းတွေလည်းဒီစစ်စီရင်မှာပါဝင်တိုက်ခိုက်ခဲ့ကြတယ်လို့သိရပါတယ်။ဒါကြောင့်ဆရာမရှင်စနစ်ချုပ်နှိမ်ဖို့အတွက်ဆိုရင်တိုက်ပွဲဝင်နေတဲ့တပ်ပေါင်းစုတွေအားလုံးအတူပူးပေါင်းပြီးတော့ဆောင်ရွက်ကြရမယ့်ကိစ္စဖြစ်တယ်လို့ဘုံကြီးနော်ကအခုလိုဆက်ပြောပါရယ်။အချင်းကြီးနဲ့မှာဖြစ်နေတဲ့သစ်ချင်းရေးတွေပေါ့နော်။အဲ့မှာကိုလိုမျိုးပေါ့တိုင်းတာလည်းနဲ့တိုင်းပွဲကြီးတခြားရောမဆောင်တဲ့ဘောရောဘူလာလို့အပေါ်ကြီးတာဘောရောကျွန်တော်တို့ဘုံကြီးတို့ပြည်ချီကြောင်းနဲ့ကျွန်တော်ပြောလို့ပါရယ်။နောက်ကိုရှိတာကတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့အဖြစ်အာဏာရှင်စနစ်ချုပ်နှိမ်ရေးအတွက်တက်ဝဲဝင်နေတဲ့ပေါင်းစုရအားလုံးနဲ့ကဲဖွဲ့တဲ့အားလုံးကတော့အခုလိုမျိုးဒီစစ်တွေမှာကျွန်တော်တို့ရဲ့ရေမှန်းချက်ပတ်တဲ့အခြေရောက်အောင်လာတော့လူလူရှောက်ရမယ်သူသတိတဲ့လို့လည်းကျွန်တော်ပြောလိုပါတယ်။ဒါကြောင့်ဆက်ဆက်ပြီးမှသင်ပြတဲ့လို့ရမယ်ကျွန်တော်ကသူစီရေးဒီဗီရနာရှင်စတဲ့ချုံရင်းရဲ့အတွက်လိုအပ်နေတဲ့ဒီလိုမှမှတ်ရပါအောင်လုံးကတော့ဘုံဘောပြမလုပ်ဖြစ်ကောဘုံဘောကျွန်တော်အမေဘွားရောရရှိနေလို့ကျွန်တော်ပြောလို့ပါတယ်တစ်ဖက်မှာတော့မုံမောင်မျိုးကစစ်ကောင်ကြီးတက်စခန်းတွေကိုအခုလိုပြီးတက်ရှင်းလင်းလိုက်နေတဲ့အတွက်
ခုနမိုင်လောက်กว่ามาပဲတည်ရှိတဲ့ကချင်ပြည်နယ်ရဲ့ဒုရီယာမြို့တော်ပမော်မြို့ကိုစီရီကဥတီလာနိုင်တယ်လို့စီရီလေးလာသုံးသက်သူတွေကဆိုကြပါတယ်อืมဘုံပေါင်းမြို့တိမ်ပိုက်ရရှိမှုအတွေ့စစ်ကောင်စီတပ်ဘက်ကလည်းယာနေကြီးတည်ဆုံးခဲ့ရတယ်လို့ကြိုင်နဲ့ပူပေါင်းအဖွဲ့တွေဘက်ကလည်းလေးလနီးပါးကြာမြင့်ခဲ့တဲ့ဒီစစ်စီရင်မှာအရင်ကြီးကြီးခဲ့တယ်လို့စီရီသတင်းမြစ်တွေကပြောပါတယ်ဒီနေ့နေ့စပိုင်းမတ်လကလေးကနေကချင်ပြည်နယ်တဝန်းအရှိန်ဟုံနဲ့စစ်စင်ရေးဆောင်ရွက်ခဲ့တဲ့ KI နဲ့ပူပေါင်းအဖွဲ့တွေဟာမိုးရင်းကာလတစ်ဖြတ်စစ်စင်ရေးတွေခေတ္တရပ်တန့်ခဲ့တယ်လို့ဆိုရမှာဖြစ်ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့အပတ်ကဆာလို့ဖာကတ်မြို့နယ်ကအရေးပါတဲ့စစ်တပ်စခန်းတွေကိုသိမ်းပိုက်ရင်စစ်စင်ရေးအရှိန်ဟာတရုတ်နိုင်ငံနဲ့နယ်စပ်မြို့ဘုံမောင်မြို့ကိုပါပြီးတဲ့သိမ်းပိုက်ရင်စစ်စင်ရေးတကြောပြန်လာပြီလားဆိုတာစောင့်ကြည့်ရမှာဖြစ်ပါတယ်ခင်ဗျာ။ကဲဆိုတော့ဒီဟာကကျခံအောင်လချင်းပြည်နယ်ကကချင်းပြည်နယ်ကမုံမမြော့နာကခလရ430ခွန်ပေါ့နော်30ခွန်တိမ့်ပတ်တဲ့မှာဖြစ်ပြခဲ့တာပေါ့ပြင်ပြီးတော့ရှင်းပြပြတာဖြစ်ပါတယ်ဆိုတော့ဒီဟာကရန်ကိုကောင်းတဲ့တရင်ဖြစ်ပါတယ်ဆိုတော့ဒီနေ့ရဲ့ဗီဒီယိုကတော့ဒီလောနဲ့ပဲအဆုံးသတ်မယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအမေရန်ချစ်ရှုအပ်ပြနေလို့အားလုံးကိုကြွေးနေပါတယ်ဆိုတော့ဒီနေ့တောင်ငူလေးတက်စခန်းကိုအဆိုခံလိုက်ဆိုတော့အမနေနေပါတော့တရင်ထူလို့ရှိတာပါမလေးပြေဆိုလို့ရှိရင်တစ်ဖက်ခါဆိုလို့ရှိရင်တော့ဘယ်နှကောင်မဲနှကောင်အခန့်ပွဲရှိတယ်ဆိုတော့ကျွန်တော်တို့ပြင်ပြီးတော့နောက်ထောင်ရအောင်ပါတယ်ဆိုတော့ဒီနေ့ဗီဒီယိုကဒီလိုနဲ့ပဲဆောင်းသွားမယ်နောက်ဗီဒီယိုပြင်ပြီးတော့တွေ့ကြပါဦးနော်